အားလုံးပဲမင်္ဂလာပါဒီပညာမျိုးတို့ channel မှာကြိုဆိုပါရစေဒီပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးဗီဒီယိုအသစ်တင်တိုင်းကြည့်ရှုဖို့အတွက်ဘေးနားအခေါင်းလုံးလေးကိုလည်းနှိပ်ပြသွားကြပါအောင်ခင်ဗျာအားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တငယ်ချင်းတွေကိုဝင်မြသွားခြင်းနဲ့ application တွေတခုရှိပါတယ်အဲဒီ application တွေကကိုယ့်ရဲ့တငယ်ချင်းတွေကို Messenger မှာချိန်ထည့်လို့ရတဲ့ application တွေတခုပါလူများစွာဒီကိုယ်တငယ်ချင်းတွေကိုစတာနောက်တာပဲဖြစ်ချိန်ထည့်လေးရှိတတ်ပါတယ်အဲ့တော့ကျွန်တော်ဒီဗီဒီယိုလေးကိုချိန်ထည့်ခြင်းနဲ့ပတ်သက်တဲ့ Messenger လေးနဲ့ကျွန်တော်ပြပြသွားချင်ပါတယ်အရင်ဆုံးကျွန်တော်တငယ်ချင်းတွေကိုချိန်ထည့်ဖို့အတွက် Messenger နဲ့တူတဲ့ application တွေတခုလိုပါတယ်အဲဒီ application နာမည်လေးကတော့ fake chat လို့ခေါ်ပါတယ်အဲဒီ fake chat လေးကိုကျွန်တော်တို့ဒီ Play Store မှာအလွယ်တကူတက်တောင်းနိုင်ပါတယ် Play Store တွေကိုဝင်လိုက်ပါ Play Store ကိုဝင်သွားရဆိုရင် fake chat လို့ရရှာလိုက်ပါ fake chat လို့ရရှာလိုက်ပါရရှာပါရင်ဆိုတော့အဲဒီ application တွေကကိုအလွယ်တကူထောင်းလို့ရပါတယ်ဒီ application တွေပါဒီ application တွေကိုဝင်ပြီးတော့ထောင်းလိုက်ပါ download လို့ဖြည့်သွားပြီဆိုရင် open ဆိုတာပေါ်လာပါလိမ့်မယ်အဲဒီ open ဆိုတာတွေကိုဝင်လိုက်ပါ open ဆိုတာတွေကိုဝင်သွားရင်ကျွန်တော်တို့ပြတဲ့အတိုင်း change this photo အားလုံးနိုင်မယ်ဒီပုံလေးကတော့ကျွန်တော်တို့ရဲ့ဒီ messenger ကျွန်တော်တို့သုံးတဲ့ messenger ရဲ့ဒီ profile ပုံလေးကိုထည့်ပေးရမှာဖြစ်ပါတယ်ဒီ profile ပုံတစ်ခုကိုထည့်ပေးလိုက်ပါမယ် profile ပုံတစ်ခုကိုထည့်ပေးလိုက်မယ်point ဒီမှာကကြတော့ဒီနားလေးပုံပေါ့နော်ဒီနားလေးမှာကျွန်တော်တို့ရဲ့ဒီတငယ်ချင်းတွေရှိတယ်လို့မျိုးကျွန်တော်လုပ်ထားလို့ရပါတယ်ဒီမှာ friend နေလို့မျိုးမှာ create chat တို့ create group လို့ add contact တို့အဲဒီကိုဒီကျွန်တော်နှိပ်ရလို့ရပါတယ်ကျွန်တော်ဥပမာဆန်းလုပ်ကြည့်ပါမယ် create group နဲ့ကျွန်တော်ဆန်းလုပ်ကြည့်ပါမယ် create group မှာဆိုရင်enter group နဲ့ဒီမှာ photo ထည့်လို့ရမယ် group chat နဲ့ထည့်လို့ရမယ်ဒီမှာကျွန်တော် photo ထည့်လိုက်မယ်photo တစ်ပုံကျွန်တော်ထည့်လိုက်ပါမယ်အဲဒါဆိုဒီမှာကျွန်တော်တို့ရဲ့ဒီ messenger မှာအသုံးပြုတဲ့ group chat လေးကိုဖြည့်ပေးရမှာဖြစ်ပါတယ် group chat လေးကိုဖြည့်ပေးလိုက်ပါမယ်enemy ပေါ့တို့ဖြည့်ပေးလိုက်မယ်ခဏလေးစောင့်ပါတော့ကျွန်တော်ဝင်နေလို့ပါပြန်ဖြည့်သွားပြီဆိုရင်တော့ဒီမှာကျွန်တော်တို့ဒီမှာပေါ်လာပြီပေါ့နော် group chat အဲ့တော့ဒီမှာကျွန်တော်တို့စကားပြောတာဒီလိုမျိုးကျွန်တော်တို့ဒီလိုမျိုးဝင်ပြီးရှာလို့ရပါတယ်ဒီမှာဆိုရင်သူကပြတာဒီမှာ send နဲ့ receive နဲ့ကိုပြပါတယ်ကိုက send ဒီ messenger မှာလိုမျိုးကိုတငယ်ချင်းပုံမှာလားဒါမှမဟုတ်ဒီ messenger လာမလို့ကိုကလက်ခံရရှိမှာလားအဲ့တော့ကျွန်တော်တို့နှစ်ခုလုံးပို့လို့ရပါတယ် send နဲ့လည်းပါ point hi receive ကိုနဲ့လည်းပါအဲ့ဒါဆို slash user ကျွန်တော်နေရာမှာကျွန်တော်တို့တငယ်ချင်းတရားနာမည်ကိုထားလိုက်ပါမယ်ကျွန်တော်တို့တကယ်နာမည်မရှိသေးဘူးဆိုရင်ဒီမှာကျွန်တော်တို့friend တယောက်ကိုရိုက်ရှာရပါမယ်ကျွန်တော်တို့ရဲ့ friend လုံနည်းလေးကိုကျွန်တော်ပြပြသွားပြပါမယ်ဒီ friend လုပ်မယ်ဆိုရင်ဒီနားလေးမှာလူပုံစံလေးနဲ့ရှိပါတယ်ဒီလူပုံစံလေးကိုဝင်လိုက်ပါဝင်မှရင်ဆိုဒီမှာ create chat ဆိုတာရှိပါတယ်အဲ create chat လေးကိုဝင်လိုက်ပါဝင်မှရင်ဆိုကျွန်တော်တို့ရဲ့ messenger မှာရှိတယ်လို့မျိုးကျွန်တော်တို့ရဲ့တငယ်ချင်းတွေနဲ့စကားပြောတယ်လို့မျိုးကျွန်တော်တို့ချင်းထည့်ခြင်းနဲ့တငယ်ချင်းတွေအဲ့တော့ကျွန်တော်တို့တငယ်ချင်းတယောက်ရဲ့နာမည်ကိုဒီမှာသူ့ရဲ့ပုံထည့်ပြီးတော့သူ့ရဲ့ပုံထည့်ပြီးတော့သူ့ရဲ့နာမည်ရေးလိုက်ပါမယ်ဆိုရင်ဒီမှာချင်းလို့ရေးလိုက်ပါမယ်ဒီမှာဆိုရင်ဒီမှာဆိုရင်ဒီမှာကျွန်တော်ရဲ့တငယ်ချင်းပေါ့နော်ဒီဟာလေးကျွန်တော်ရဲ့တငယ်ချင်းလိုမျိုးပြောပါပြီအဲ့တော့အဲဝင်လိုက်မယ်ဝင်မှဆိုရင် hi လို့နေလိုက်မယ် hi ဒါ send သူ့ပုံမှာလည်း call receive လက်ခံရရှိမှာလားအဲ့တော့ send ပို့လာလိုက်မယ်အဲ့တော့ hi သူကကြည့်တယ်လို့မျိုး receive လက်ခံနိုင်မယ်အဲ့ဒါသူကလည်းစကားပြောပြီးကိုယ်ကလည်းစကားပြောပြီးအဲ့လိုပုံစံနဲ့ကျွန်တော်တို့တငယ်ချင်းတွေကိုချင်းထည့်လို့ရပါတယ်အဲကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတဲ့အတွက်တငယ်ချင်းတွေအားလုံးကျေးဇူးတင်ပါတယ်ကျွန်တော် channel လေးကိုလည်း subscribe လုပ်ပြီးဗီဒီယိုအသစ်တွေကြည့်ဖို့အတွက်ဘေးနားအကောင့်လုံးလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာ